တင်နေစရုံးတော့လည်းပင်လာပါအနီမတ်စ်အနီမဲကနေဆက်လက်ကြိုးဆိုးလိုက်ပါရတယ်ကျွန်နေ၂ဆက်ပေးမယ့်အနီမဲကတော့ Terra and Resonance ရဲ့ Episode 4ဖြစ်ပါတယ်သူတို့မြို့ရွာညာဘက်မှာတော့မိုးရေချနေခဲ့ပြီးထပြေးလာတဲ့လီဆာလေးအမိဖြစ်သူကဖုန်းခေါ်နေရာကအောင်ဆိပ်ပြတ်နေခဲ့ကာလမ်းမပေါ်မှာရဲဒီရှိနေတာကိုတွေ့တော့ရှောင်ထွက်ခဲ့ရတယ်ဂျာသားဘက်မှာတော့ Shiba Saki ကမုန်ဆာရင်ဗိမ့်မှန်သတင်းကိုဖတ်နေခဲ့ကအဲ့ဒီကိစ္စကြောင့်ရဲတွေလည်းဒီတစ်ခေါက်ညထားတဲ့ဘုံတွေကစက်ရုံမှာအုံနဲ့ Ammonia Nitrate အမျိုးအစားပဲသူကရှူဝါလုပ်ခေါ်တဲ့ရန်ချက်စက်ရုံကနေဝယ်ခဲ့တယ်လို့သိရတယ်နေပါဦးအဲ့ဒီကောင်တွေကဘုံလုံးမဲ့ကုစက်ရုံကိုလှည့်လည်နေရနေ ကျန်မွေခုလောက်လာ၄ကိုတုံးပြီးအစိုးရရှင်ကခွင့်ပြုချက်ရရင်လူတိုင်းပြောလို့ရတယ်လေတရားခံကဟာနာပီယာရှီဆိုတဲ့ကန်ထရိုက်နာမည်ကိုတုံးပြီး၆လောက်အတူနဲ့ရံမုံနေဝေခဲ့တာပဲနောက်ပြီးသူတုံးခဲ့တဲ့အကြွေးဝက်ကတ်တွေကတရားမင်ဝက်ဆိုက်ကကတ်တွေမှုလို့ချေအခံမှုခက်တယ်ဒါပေမဲ့ရှိုးဝါက CCTV မှတ်တမ်းနေလိုက်ရတာလို့ဂျန်လာဝေတဲ့သူကမချခင်သိရတော့မှာပါ ဘန်ကိုကရီနဲ့ပဲဖောက်ခွဲရမှာတုံးတဲ့ပစ္စည်းတွေကိုအမေဆုံကနေဝယ်ယူခဲ့ပြီးမှတ်တမ်းတွေလည်းအဖြတ်ခံရတာကိုတွေ့ရတယ်။ဒါဆိုရင်တရားခွင်ကိုဖျက်မသတိတွေကမရှိတော့ဘူးလား။ရဲတွေလည်းတိုင်ပတ်နေခဲ့တယ်။လီဆာကတော့မိုလင်းနဲ့ဒီလီကောင်မအိတ်ခဲ့ရပြီးဆိုင်တစ်ခုမှမဝင်စားပြီးတဲ့နောက်မှာပြန်ထွက်သွားခဲ့တယ်။ရဲတွေကတော့ဒီနွားကိုဖမ်းရတာစားဖင်နိုင်ရတယ်လို့ပဲကွာ။ရှီပါစကီကတော့သူတို့ကိုဖမ်းနိုင်မယ်လို့ထင်နေတယ်။ဒါနဲ့အဲ့ဒီဘဲကိုမှတွေ့ပါလား။ရှီပါစကီနဲ့အမိုရီမျိုးကိုထွက်လာခဲ့ပြီးအမိုရီဓာအပိစရုံကဝန်ထမ်းတယောက်ကိုတော့တွေ့တွေ့ရတယ်။ သူကမမီလားအာမိုရီစိယောင်ကပွင့်တဲ့ဟောင်းလေ။အော်တိပြီ။သူကလူအေးတယောက်ပါ။အစ်ဆက်မြီဆိုတဲ့တဲ့ချင်းကိုတော့အချိုက်ဆုံးပဲလို့ပြောတယ်။တခြားမမီလားရရှိသေးလား။သူဖေ့ကျောင်းကိုမေးကြည့်တော့အဲ့ဒီလူကဒေါသထွက်သွားတယ်လေ။ရှီပါစကီနဲ့ရာတမရတတဲ့တွေကိုစုပြီးတူဂျူကိုပြန်လာခဲ့က။တဖက်မှာလဲအာရာတာတို့ကတူဂျူရဲ့ခန္ဓာချက်ရဲ့ဆာပါကိုဟက်ပြီးအချက်လက်တွေကိုခွဲယူလိုက်တယ်။အာမိုရီမျိုးဟာချင်းนี่ဘလို့လဲတူဂျူနဲ့တော့သိမ့်မကွာပါဘူး။ဒါနဲ့တရားခိုင်ရဲ့ကျောင်းကိုပါတိခဲရ आले ။ ဒီကောင်တွေကအစိတ်လိုပဲသူတို့အကြောင်းကိုဘယ်သူမှမသိကြဘူးဒါပေမဲ့ပဲလွန်စားတွေဖြောက်ထားတယ်လူတယောက်တိတ်ကိုတော့ဖြောက်ထားလို့မရနိုင်ဘူးသူတို့ကိုဖမ်းချရင်သူတို့လိုတွေးတတ်ဖို့လိုတယ်အဲ့အောင်ငါပြန်သွာလိုက်အောင်ပဲအေးမကြဆေနဲ့အာရာတာကာတို့ရဲဌာနရဲ့စပါဒီကဏ္ဍတဆင့်ชิบาซာကီရဲ့အချဆိုဝင်ကိုချက်ရုပ်ခဲ့ပြီးအီဆာမီကတော့လီဆိုင်တီနီယာကိုစောင့်ကြည့်နေခဲ့တယ်နေ့နေ့ရောက်တော့ชิบาซာကီနဲ့သူ့ပေါ်တာရင်းနဲ့ခောက်ဆွဲဆားနေတော့စပင်းအဖွဲ့ရဲ့ဇတင်ကိုချုပ်တံကောင်နဲ့追လိုက်ရကရုတ်တရက်ဖုန်းဝင်လာခဲ့ပြီးဟုတ်ကဲ့ကျွန်တော်အဲ့တင်ကိုရှင်းနေတယ် မင်္ဂလာညချမ်းလေးပါကောင်းကြီးတို့အခုမေးမညာဆန်းက spin ရဲ့စကတ်တာကိုဖြိနိုင်ခဲ့တဲ့နေရာမှာဟော်ကင်းတို့ကိုရခဲ့တယ်အဲ့ဒီနေရာရဲ့ဝင်ပေါက်မှာသူ့နာမည်ကိုထွန်းထားမလဲမဖြိနိုင်ရင်တော့ဘုံခွေပြီးအုံးခွေနဲ့သိမယ်နော်ညဏ်များဖို့တော့မစင်စားနဲ့ကဲဖြိလိုက်ကြပါဦးဘိုင်ဘိုင်ရှီပါစကီလည်းအဲ့ဒီတရင်ကိုကြည့်ပြီးဆိုင်ကနေဖြိထွက်ကာဌာနချုပ်ကိုပြန်လာခဲ့တယ်စကတ်တာကိုဖြိနိုင်ခဲ့တဲ့ apparatus ကိုသူ့သမီးနှစ်ယောက်ကလေကားဒီကားအနိဒသင့် praloka ကိုလမ်းပြခဲ့ကြတယ်လေကားတွေရဲ့နေရာမှာစကလုံးတွေကိုတုံပြီးဝင်ပေါက်စီကိုပို့ပေးလိုက်မယ်တွေ့ပြီဒီမှာပဲ ဗီဒီယိုရ comment အောက်က link ကိုဝင်လိုက်တော့ဘုံရဲ့တိုင်းမာရီပေါ်လာခဲ့ပြီ password တစ်ခုခံနာတာကိုတွေးလိုက်ရရတယ်။ဒယ်ပီနကွံ့ရောက်ဝင်ပေါက်မှာတော့စကားသုံးခုရေးထားတယ်။အဲစကားရွေးထားတဲ့လူရဲ့နာမည်ကို password ဖြစ်ရှင်းလိုက်ရင်ပုံကိုရှင်းနိုင်မယ်ထင်တယ်။အဲ့လောက်လွယ်ပါမလားကွ။ငါကတော့ဒီတိုင်းถ่ายမနေနိုင်ဘူး။နကွံ့နဲ့ဖျားเจ้าမှတ်တယ်များအကုန်ရှာကြစမ်း။ခင်ဗျားလည်းအဲ့ဒါနဲ့ပဲချင်းကွန်မဏီနဲ့တော့မဟုတ်ဘူးကွ။အရင်ကတော့ငါတို့တင်ထားတဲ့ဗီဒီယိုကြောင့်လက်ဆင့်ပြန်ပေးနေတာ။တစ်ဖက်မှာတော့လီဆာနဲ့အင်ချီယာမက်ဖြစ်နေပြီ။လမ်းမမှာထိုက်နေတော့ဘယ်နဲ့ပွေလာတော့ရှက်လို့ထွက်ပြေးခဲ့ရတာ။ရဲတွေကတော့ပောက်ကွဲမှုမဖြစ်ခင်က CCTV file တွေကိုပြ တတိယကူကိုတွေးလိုက်ရရဲအားလုံးကြည့်ကြပါဒီလူကရှိုဝါစင်းယုံကရန်နေကိုခြွေလာခဲ့တာပဲရှိုဝါဘင်းကတိုက်ရဲ CCTV ရဓာတ်လေကနဲ့6လောက်ကိုဆင်းသွားတာပဲဒါဆိုရင်အဲ့ဒီနေရာကသူတို့ရဲ့တိုက်ဖြစ်နေတယ်ရှာချစမ်းကွာဟိဆာမီတို့ကတော့ chest ထူရင်လီဇာနဲ့မပတ်သက်ပါနဲ့ကွာအေးပါဒါပေမဲ့အိမ်ကနဲ့ထွက်ပြေးလာတဲ့ပုံပဲသူတို့က yes scan ရောက်သွားရင်တော့ဓာတ်လို့အောင်းနေပေါ်သွားနိုင်တယ်နော်အဲ့တော့ဓာတ်ကိုခေါ်ထားရင်ကောင်းမလားရှီပါစကီကတော့ password ကိုထိုင်ပြနေတော့နောက်ဆုံးတော့ဟိုကောင်ရဲ့နေရာကိုရှာတွေ့ပြီဟုတ်လားဒါဆိုရင်ခမရွက်ချိထုတ်လိုက်ပြ အရာကိုဆက်ပြေးဆ iam မလို့တော့ဘူးလေဒီကောင်တွေကိုဖမ်းမလို့အလောက်မလွယ်ဘူး။နောက်ပြီးငါတို့ကငဏ်မများဘူးပြောထားတယ်လေ။တုံတို့ကမကူညီချင်တာလား။ဒါဆိုရင်လည်းနေခဲ့တော့။လီဆာနဲ့ပန်းစံဘာနားနေတော့ခီဆာမီယောက်လာခဲ့က။အဲ့ဒီမှာမပါလို့နေတာလေ။အိမ်ပြန်တဲ့နေနော်။ငါကိစ္စပါ။ကြိုးပန်းဖြစ်မစိုးလို့ပြောပြနေတာလေ။နင့်ပါစပ်ပိတ်ထားလိုက်စမ်း။ငါမှအိမ်ပြန်စရာမရှိဘူးဟာ။ကုညီမတ်သူမရှိလို့ထိစက်နေတဲ့ကိုဘွားကိုပြန်တွေးပြီးစိတ်ပြတ်နေလို့အဲ့တော့ကြောက်ထဲပဲနေပြရစီ။လီဆာလည်းထပြေးတော့ခဲ့တယ်။လမ်းမပေါ်လျှောက်တော့ချဲဒီနဲ့တွေ့ပြီးလီဆာကိုဆစသေးဖို့လုံနေကြတော့ခီဆာမီကဆန်ကဲနဲ့ယောက်လာတာကြောင့် ချယ်ရီလက်ရှိသမီးတို့ရဲ့နေရာကိုျောက်လာကြပြီးအထူရဲတွေနဲ့အတူအထဲကိုစီးနှင်းကြကအခန်းထဲကိုျောက်တော့ကွန်မြူနတီလုံးကိုတွေးလိုက်ရရတယ်။ရှီပါစကီလဲဆဲလေးတော့ရင်ဖီးနေတော့ဟဲ့အောင်ဆဲလေးမတော့နဲ့ကွဒိုင်ခံလိုက်မယ်။သူလည်းရုတ်တရက်ထပြီးသူ့ရဲ့နာမည်ကိုျှိုက်လိုက်တော့ပွင့်သွားခဲ့ပြီမဲ။ဘုံကတော့ဆက်သွာနေခဲ့တယ်။ဘုံကဘာလို့ဆက်သွာတာလဲကွ။အရင်မှအတန်တစ်ခုထွက်လာပြီးအပြိမ့်မှန်ပေမဲ့ခမရလူတွေကမရောသားဘူးလေ။ အဲ့တော့ဘုံကိုတားလို့မရတော့ဘူးပေါ့အချိန်ပြည့်တော့ဘုံကပောက်ကွဲသွားပြီမှတကယ်ဘုံမဟုတ်ပဲနဲ့ပောက်ကွဲမှုနဲ့ပတ်သက်တဲ့လှုပ်ရှားချက်တွေကို online မှာဖြန့်လိုက်တာကြောင့်ရဲလေးနဲ့တိုင်းပတ်သွက်ခဲကြရတယ်။ဖပြေးလိုက်တဲ့ဟီဆာမီတို့နဲ့ရဲလေးလိုက်နေလို့ပတ်ပြင်းနေရပြီ။ဒီစာကတော့လာရလာကိုစက္ကန့်ချင်းနဲ့လင်းငင်းခံနေခဲ့တယ်။နေကဒီမျိုးကိုဖြတ်ဆင်းမလို့လားဟမ်မဟုတ်ရင်လေကပတ်ကြီးကိုဖောက်ကွဲစေနေတာလားဟီဆာမီကတော့ရှီနေခဲ့ပြီးဒီစာလဲလိုက်ရိုက်လိုက်ကလမ်းမပေါ်မှာမြောက်သွားဖီးနေခဲ့ကြတယ်။ ပင်ရလာတော့အရတာစောင့်နေတာကိုတွေးလိုက်ရကလီစာကိုလက်မခံမဟိစာမီနဲ့တိုင်မနေတော့လီစာလည်းရုတ်တရက်မီလဲသွားခဲ့တယ်အစုံးကြီးချိမှုပေးခန့်ကြလို့တကင္ကျင်းတို့အလုံးကထူပတ်ချိသူတင်ရှိပါပါ